มิงลาวปริตาจิโอยตีกันเองมาร์ท่องกูอยากกู้เสตองคนนี้ก็ทรัชชีทากเดสสกาลิโกตินซาปิตวาลูบารีดิสกาลิกาเจ็บอังเกฮับยีตาเคเดติคาเมเรต้องส่งมูสเวสโอกูชิกันยายกูทาราเวปิบารีตีนี้เนี่ยเช่นเนี่ยไปสันตะคู่จ้าตะคู่กูยุ่ยเชียยามเอสวินโดบากูยุ่ยเชียเล่ยมเลยดิสกาเทมาสวินเลยบากูยุ่ยเชียตัวมาเลสวากูจีจีเอามาบิเลนาตทีเดียวกับสนิมมองนันตัวเนี่ยตัวยังงวยจีพิจารณาเวจาวิญญาณลาเรคามารอบาริมาพิลาเล่ยมเลยไปสันเยปิอากาไอยาตังกูพิจารณาเวปาวพัสีในมาลาดิโลพิลาเมสวินโกดีอัดเว็บบาจูเตียมุยชิลาซีมาเลยดีเซลันลีการ์ดไดยานาเน่เดบิเอสเซลันลีเว็บจิบารีเดี๋ยวนี้เอาการเดียวกับเดียวอัลลอนชิจาบิโดอัตเทตันจาวกับชิตุซงตัวลีพิจาวารีจาวมาชิกเคจาร์เรลูเรตัวการ์ดบัวเลตเว็บพบพิลาบูอัตโตกลีคิกเคจาวารีจับไปแม่เดบิเน่ไดยานารูการ์ดลาปาร์เรดิเลซองลีกูยาชิเคจาวารีเดี๋ยวก็อาจจะอัลลอนนาเล่ปิจาบิโดแคลิฟอร์เนียมาตายาจินูพวยบัวลีกูอัตูพิวทองนี่จาวารีไดยานาก็อินชามีอจูโรซองเดียวพิจาบิโดอัลลอกันเลยเดบิดก็เลยบิดูกับปิญญาชินเดียอันนี้เนี่ยเลิกเซ็นปีสิบหกกองจงจูซานีบารีตุกัดไดยานาด้วยเองอลาลีตะลงกุเลสาวลูกพี่เองแม่ตะคุชิบารีไดยานาก็เลยเข้มอบประมาณยงจิมุอับจีปีท้าบิดอได้จังเบดเดบิดเย่โปรเจกต์เทมาตัวเอ็ปไปสันรีอาลงกุยินนิมยงนันทากีบารีซันตาโมนิกาอันเลมาตัวเอ็กเชนต์ชังกุเวยูท้าจับีอายาตังก็เลยอาลงเซ็นปีนี้เขบารีอัลลูตายนักขันลายชิมชิเขบุสินโดอายาก็เซ็นปีมาพิบารีအခုတော့အလုတ်ရဲ့နားရမှုကြောင့်သူတို့ကမိသားစုပြဿနာတွေကိုကြုံခဲ့ရပါတယ်။နေရာနားရဲ့အလုတ်ကအခက်အခဲတွေရှိလာခဲ့ပြီးတော့ client တွေကလည်းတယောက်မှရှာမရခဲ့ပါဘူး။ဒေးဗစ်လည်းပဲဘာအလုတ်မှမရှိခဲ့ပါဘူး။ Santa Monica မှာသူတို့ဝယ်ယူထားကြတဲ့မြေလေးကရောင်းရတော့မလို့ဖြစ်နေခဲ့ပါပြီ။မြေကိုတင်ထားနိုင်ဖို့ဒေါ်လာ5000အမြန်ဆုံးရရန်သူတို့ကလည်းလိုအပ်နေကြပါတယ်။သူတို့ဆုံးသွဲကလောင်းကစားရုံကနေပိုက်ဆံရှာနိုင်ဖို့ level cut ကိုတွားကြရန်စီစဉ်ကြပါတယ်။စမ်းကြယ်မှုကလည်းတကယ်ကိုဖြစ်လာခဲ့ပါတယ်။ဒေးဗစ်ကလောင်းကစားကနေဒေါ်လာ1000ခွဲကိုအနိုင်ရလာခဲ့ပါတယ်။ဒါပေမဲ့ဒိုင်ယာနာကပိုက်ဆံဟာယာယီပဲဖြစ်ပြီးကျမတို့ရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းပေးနိုင်မယ်မင်းအပေါ်ကျမရဲ့အချက်တွေကတော့အဆုံးမရှိဘူးလို့ပြောပါရီဒိုင်ယာနာနဲ့ဒေးဗစ်တို့စကားပြောနေကြစဉ်ဂျွန်းဆိုတဲ့ဗီလန်နာတထေးတယောက်ကဒိုင်ယာနာကိုကြည့်နေခဲ့ပြီးတော့အကြည့်မခွာနိုင်ဖြစ်နေခဲ့ပါရီဒိုင်ယာနာတို့ဆုံတွဲကတော့ပိုက်ဆံတွေအများကြီးနိုင်လိုက်တဲ့အတွက်ပြောနေကြပါရီနောက်တည့်ရက်မှာတော့ပိုက်ဆံနှစ်ဆသူ့အောင်လှုပ်ကြမယ်လို့ဆုံးဖြတ်လိုက်ကြပြီးထပ်ပြီးတော့ကစားခဲ့ကြပါရီဒါပေမဲ့ဒီတစ်ချိန်မှာတော့ကန်တရားကသူတို့ဖက်မပါခဲ့ပဲနဲ့သူတို့ကပိုက်ဆံတွေအားလုံးကိုဆုံးရှုံးလိုက်ကြရပါတယ်။ဒေးဗစ်နဲ့ဒိုင်ယာနာတို့ထွက်သွားကြရတော့မှဖြစ်ပြီးသူတို့ထွက်သွားတော့မယ့်အချိန်မှာပဲဂျွန်ပိုကာကစားနေတာကိုတွေ့လိုက်တာကရက်ဆောက်ကြည့်ခဲ့ကြပါတယ်။ဂျွန်ကလည်းဒိုင်ယာနာကိုတွေ့လိုက်ပြီးတော့သူနဲ့အတူကစားကသူ့ရဲ့ကံကောင်းစီတဲ့အရာလေးဖြစ်ချင်းတလားလို့မေးပါတယ်။ဒိုင်ယာနာကလည်းလက်ခံလိုက်ပြီးတော့ဘေးမှာသူမှရှိနေတာကြောင့်ဂျွန်ကဒေါ်လာ1000ကိုအနိုင်ရရှိသွားခဲ့ပါတယ်။ဂျွန်ကအရန်ကိုပျော်ရွှင်သွားပြီးတော့သူတို့အတွက်ကြီးကျယ်ခမ်းနားတဲ့ဟိုတယ်တစ်ခုမှတည်ဖို့စီစဉ်ပေးခဲ့ပါတယ်။ဒေးဗစ်နဲ့ဒိုင်ယာနာတို့ကလည်းအဲ့ဒီညနေခင်းလေးကိုဂျွန်နဲ့အတူကုံဆုံးခဲ့ပြီးတော့ဂျွန်စီကနေနောက်ထပ်ကမ်းလှမ်းချက်တစ်ခုကိုသူတို့ကရရှိခဲ့ကြပါတယ်။ဂျွန်ကဒိုင်ယာနာသူနဲ့တညနေပြီးမယ်ဆိုတော့ဒေါ်လာ1000ပေးမယ်လို့ပြောလာပါတယ်။စနီမောင်နံကတော့သူ့ကိုစိတ်တူသွားခဲ့ပြီးထွက်သွားခဲ့ကြပါရီဒီကမ်းလန်းချက်ကိုလက်မခံတင့်ပေမဲ့သူရဲ့ငွေကြေးပြဿနာကိုဖြေရှင်းနိုင်ဖို့ကဒီတနည်းပဲရှိနေခဲ့ပါရီဒါကြောင့်မတက်တာတဲ့အဆုံးတိတ်ခမဲ့တဲ့တောင်းဆိုမှုကိုသူတို့ကလည်းလက်ခံလိုက်ကြပါရီဒီသဘောတူညီချက်အတွက်လက်မရေးထိုးပေးဖို့ရှင်းနေတယောက်ကိုလည်းသူတို့ကငားခဲ့ကြပါရီဒယာနာကကျွန်ပြီးခဲ့တဲ့လိပ်စာအတိုင်းရဟရင်တစီနဲ့တွားရပါရီဒေးဗစ်ကအစာချုပ်လက်မှတ်ထိုးရမယ့်အချိန်မှာစနီကိုယင်ပြီးမြေကိုပြန်ရနိုင်ဖို့ပိုက်ဆံတွေရရင်ကိုဘာအကျိုးထူးထွားမှလဲလို့နားလည်တည်မြင်လိုက်ပါရီဒီလိုနဲ့သူကဒိုင်ယာနာစီးမဲ့လေရင်စီပြေးသွားခဲ့ပေမဲ့သူရောက်သွားတဲ့အခါမှာတော့လေရင်ကထွက်သွားပြီးဖြစ်တာကြောင့်အရန်ကိုနောက်ကျသွားခဲ့ပါပြီ။ဂျွန်ကဒိုင်ယာနာနဲ့အတူသူ့ရဲ့ကိုပိုင်တင်ပေါ်မှာရှိနေခဲ့ပါပြီ။သူဟာသူမကိုနောက်ထပ်အခွင့်အရေးထပ်ပေးလိုက်ပြီးတော့သူမဆန္ဒရှိတယ်ဆိုရင်တော့အပေးအယူကိုဖြတ်နိုင်ပါသေးတယ်လို့ပြောပါရီ။ဒီတစ်ချိန်ဆုံးဖြတ်ချက်ကတော့အတိပဲဖြစ်ပါရီ။ဒိုင်ယာနာကလည်းဖြတ်သိမ်းလိုက်တော့ဖို့ဆုံးဖြတ်ထားပြီးဖြစ်ပေမဲ့ဂျွန်ကအကြွေစိတ်ကိုလှည့်ပြီးဆုံးဖြတ်ကြမယ်လို့ပြောလာပါရီ။ဒိုင်ယာနာလည်းပဲအကြွေစိတ်ကံကိုယုံကြည်ထားလိုက်ပါရီ။ဂျွန်ကအကြွေစိတ်ကိုလဲလိုက်ပြီးတော့ကန်တရားကသူ့ကိုမျက်နှာသာပေးသွားခဲ့ပါရီ။ဒိုင်ယာနာကဂျွန်နဲ့ဒီညကိုကုံဆုံးဖို့အတီဖြစ်သွားခဲ့ပါရီ။နောက်တနေ့မှာတော့ဒေးဗစ်ကဒီအတွက်အလွန်စိတ်မကောင်းဖြစ်နေပေမဲ့သူတို့ဇနီးမောင်နှံကတော့ဒီအကြောင်းကိုမေ့ပြလိုက်ကြဖို့ဆုံးဖြတ်လိုက်ပါရီ။အဲ့ဒီနောက်တော့သူတို့နှစ်ယောက်ကအင်ကိုပြန်လာကြပြီးသူတို့ရဲ့မြေကိုရောင်းထားပြီးနေပြီဆိုတာကိုတီးလိုက်ကြရပါရီ။ဒေးဗစ်ကဒိုင်ယာနာရဲ့အိတ်ထဲမှာဂျွန်ရဲ့လုပ်ငန်းကတ်ကိုတွေ့မိလိုက်ပြီးတော့သူမကိုစိတ်တူကအော်ဟစ်ခဲ့ပါရီ။သူလုံးဝကိုစိတ်လွတ်သွားခဲ့ပြီးတော့ဒိုင်ယာနာကိုနာကျင်ဖွယ်စကလုံးတော်တော်များများပြောလိုက်မိပါရီ။ဒေးဗစ်ကသူမဟာပြစ်တစားတယောက်ဖြစ်ပြီးတော့ဂျွန်နဲ့တသိပ်ပုံချင်းတွေ့နေတယ်လို့ပါဆွဆွဲခဲ့ပါရီ။ဒိုင်ယာနာကဒါဝေအားလုံးဟာမမှန်ကန်ကြောင်ပြောလိုက်ပြီးတော့သူ့ကိုဖြောင်းဖျားဖို့ကြိုးစားပါရီ။
ดาบิเมดเดบิดการ์ดตุมาพิอรากุลงว่าน้ำมาทำเอาตรงนั้นอุสกามยานีใจเนี่ยตรงยามีกูไว้อยู่ตัวเรือลูกาแต่ช้าตุมาหูเบเนจูเมสวากูตรงตีเลยยาบารีจูงกาเดียนากูเลสัตินไลลันชาวมียงลาเคบารีเดียนากาลุนสิกตุตัววิโดจูเมียเองกูไลตัวเคบารีตุมากาจูงกูโอเฮพิโอโซไลบิโดตุมายันเอาเซมไลตัวโบตริปิบารีตุมามีตาสุกาตุจังพิจารณาวิพิเนียบารีเดียนาเองเป็นลาเรคามารอเดบิการ์ตุมากูปูปียันโลนิเคบารีตรงนี้เอากระเลียกูเดียวซาบีอพิจิตรพิโอโซจาบารีเดียนาก็ตัวมันเอามาไล่ดอกผู้ชมกูตัวพี่ราบาลุพี่บีเมย์ดีบิดการ์ดมายองบีเคบ่าวดีกีซาก็ยังกูจีตัวเคบีโดตัวเอกวายเชนผู้ส่งพี่ไล่จ่าเรียที่บาพี่ตัวเคบารีอะคุโรตัวนี้ก็กูหลังกูสายชาวจาบารีเดียนาฮะเองกันที่ทัวร์ตัวเคบีโดดีบิดกูดอลลาร์เต็มบีเคไล่บารีแต่เป็นจ่าพี่นาชมก็เดียนากูเสด็จผู้จูซาลาบารีอาสากรอเดียนาฮะตัวเนตรีผู้กูเงี้ยนี่เคบีเมย์อะเชนคู่จ่าพี่นาสิบยองตัวเคบีเล็กแข็งเคไล่บารีจุมกาตัวมากุลเลสเอาเมียสวาปีเขปีโดตบีพีเนดายานากาตัวอปอขันซาเชดีพิจิตลาเขวารีจุมตัวมากุลยูมูพิจิตเดลุตัวมากายงจีทาวารีแต่เพกาเดบิการอดายานาเนอแมตติยาวิเทมานิมยอนิเขปียอมทวนในพิจิตเขวารีตอนนี้แลมปอมาดายานากุจุมเนตุยไลเดอคามารอตัวเลจ่าตัวเขียปีอนาคาลุยกาเลสยงกุตินปีเขจายาวารีดายานากาควาเชนควินวิตินทาปีเนบีพิจิตจุมเนตุยแลมปงเวลีแลมปวยตะคู่กุไลตัวเขวารีจุมกาลีแลอนายาตัวปีโดงวยประมาณนั้นก็รอดอลลาร์งาตาวเนี่ยนายตัวระเบิดพี่ปารีทำให้แม่เดวิดก็ยาวลาเข้าไปดอเอริพิเศษเวทเวดอลลาร์แต่ตั้งกูสิงห์ขอไล่ปารีจอมสิกายาเดงวยรวยอารมณ์กูดินีเนี่ยตุกัลลูปยาไล่ปารีตุกัลไดอานากูลานุสเซปิดอตัวมีลงเนื้อเทโกเตเตสไซจิเข้าไปเอรินาวดอกว่าเช่นสาชโกตุเลมายีโทไปไล่ปารีจอมหาไดอานากูยูมูชินีไปเมเลดินีป่วยมาตุมายามีลงเนื้อเทกาเดวิดอพอชิดเอสเวกูตุมีไล่ยาปารีตุมายาชิดเอกูตุกัลตัวตามีชิงเข้าไปเตนีเน่ลูเตียโกตาไปซานเน่เวโลยาชินยาเมคันซาเชเรโกวายูโพรมาผิดไหนมาคันซาเชสรัวกาอฉิเน่อะเมียพ่นพิโอลาราผิดบารีอะฉิตวยโตเมียลาโพไปซานรีมะลูอะบาวจอมกาเล่ดาวีอาลองโกนาเล่ทาบารีเดียนาโกตุงวยรีเน่ติ้งไปไหนบิเม่เล่ตุอะตั่วคันซาเชสรัวမျိုးกอรอมะย่าไหนเคบาวดาจองอะคูรอตัวเดียนาโกเดบิสซีเปลี่ยนปี้ฉินนี่เคบาบีจอมกาตุมะฮาตุอะตั่วบามาอะไดเป่มะชีบาวอะปั้นผิโอมาโลนาจีอองเปียวไลปิโดตุเยกันกาวซีเล่อะจุยซีเล่โกเปไลบารีဒီအကျွေးစီဟာတကယ်တော့နှစ်ဖက်စလုံးမှာခေါင်းရှိပဲပါတာဖြစ်ပါလိမ့်ကျုံစီကဒီစကားတွေကိုကြားပြရနောက်ဒယာနာကလည်းစက်တီတည်နေခဲ့ပြီးဒေးဗစ်နဲ့ရှိခဲ့တဲ့အမတ်တရားတွေအားလုံးကိုပြန်သွေးတော်နေခဲ့ပါလိမ့်သူမကဒေးဗစ်ကိုသူမရဲ့နှလုံးသားအတွင်းနဲ့ထဲကနေချစ်တာဖြစ်ပါလိမ့်တကယ်တော့ဒါကပဲဘဝမှာပျော်ရွှင်စွာနေထိုင်ဖို့အရေးကြီးဆုံးအချက်တစ်ချက်ဖြစ်ပါလိမ့်ပိုက်ဆံဆိုတာကတော့ဝင်လိုက်ထွက်လိုက်ပဲအမြဲရှိနေမှာဖြစ်ပါလိမ့်သူမကဒုက္ခဘုံရေကန်လေးကိုတွားခဲ့ပြီးတော့ဒီနေရာလေးဟာလွန်ခဲ့တဲ့ခုနှစ်နှစ်ကဒေးဗစ်သူမကိုလက်ထပ်ခွင့်တောင်းခဲ့တဲ့နေရာလေးဖြစ်ပါလိမ့်သူမရောက်သွားတဲ့အခါမှာတော့ဒေးဗစ်လည်းရောက်နေခဲ့တာကိုသူမတွေးလဲရပြီးဘာကူမှတွေးမနေတော့ဘဲနဲ့သူ့ရဲ့ကြောဖက်ခုံမှတွားပြီးတော့ဝင်ထိုင်လိုက်ပါရီဒေးဗစ်ကသူ့ကြောဖက်မှာတစုံတယောက်ထိုင်နေတယ်ဆိုတာကိုတိမနေခဲ့ပါဘူးရုတ်တရက်ဒိုင်ယာနာကကျမမင်းကိုဘလောက်ချစ်တယ်ဆိုတာပြောဖူးလားလို့မေးလိုက်ပါရီဒေးဗစ်ကလည်းလဲကြည့်လိုက်ပြီးတော့ဒိုင်ယာနာရှိနေတာကိုမြင်လိုက်ရပါရီသူကအံ့ဩတွားခဲ့ပြီးအဲ့ဒီနောက်တော့တယောက်ပေါ်တယောက်အတွက်အချစ်တွေကိုဝန်ခံခဲ့ကြပါရီအချင်းချင်းလည်းတောင်းပန်လိုက်ကြပါရီသူတို့ကဘဝကိုအတူပျော်ရွှင်စွာပြန်လည်လက်တွဲခဲ့ကြပါရီကျွန်တော်တို့ရဲ့ဘဝမှာပိုက်ဆံကိုလိုအပ်တယ်ဆိုတာကတော့မှန်ပါလိမ့်။ဒါပေမဲ့ပိုက်ဆံဟာဘဝရဲ့ပျော်ရွှင်မှုကိုအာမခံမပေးနိုင်ဘူးဆိုတာလည်းအမှန်ပဲဖြစ်ပါလိမ့်။ကျွန်တော်တို့ကငွေကြေးပြဿနာတွေကိုကြုံလာခဲ့မယ်ဆိုရင်တော့အတုံးစိတ်တွေကိုရှော့ချပြီးခက်ခဲတဲ့ကာလကိုအတူတိုက်ပွဲဝင်နိုင်ပါလိမ့်။တို့ချမ်းမြေတို့မပိုင်တော့တဲ့အခါမှာဘာတွေဖြစ်သွားခဲ့တလဲ။တကယ်တော့ဘာမှဖြစ်မသွားခဲ့ပါဘူး။တို့တွေဟာအစဉ်ပြေနေကြဆဲဖြစ်ပြီးတော့ပျော်ရွှင်ဖွယ်ဘဝလေးကိုနေနိုင်နေကြဆဲပဲဖြစ်ပါလိမ့်။ဒါပေမဲ့ပိုင်ဆိုင်မှုရင်းနဲ့ပိုက်ဆံတဲ့အကြောင်းကိုပဲတွေးနေမယ်ဆိုရင်တော့နောက်ဆုံးမှာအလုံးကိုဆုံးရှုံးတွားရမှာပဲဖြစ်ပါလိမ့်ဒီဆက်ကားလေးကတော့ကျွန်တော်တို့ကိုတင်ကန်းစာများစွာပေးသွားခဲ့ပါလိမ့်အလုံးလေးပဲဒီတင်ကန်းစာတွေကိုလိုက်နာပြီးတော့ဘဝမှာပျော်ရွှင်မှုအစစ်ကိုတွေးနိုင်ကြပါစေလို့ဆုတောင်းပေးလိုက်ရပါတယ်ဒီရှုပေးခဲ့ကြတဲ့ပရိသတ်များအလုံးကိုကျေးဇူးတို့တင်ရှိပါခင်ဗျာ